အားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော် Microsoft Office 2016 Pro Plus ကိုကျွန်တော်တို့ဒီ Windows 10မှာဘယ်လို install လုပ်မလဲပြီးရင် product key မလိုဘဲနဲ့ activate ဘယ်လိုလုပ်မလဲဆိုတာကိုပြသပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အရင်ဆုံးကျွန်တော်တို့ဒါလေးကိုဘာမှမလုပ် install မလုပ်ခင်မှာWindows မှာရှိတဲ့ကျွန်တော်တို့ Windows Security ကိုအရင်ဆုံးပိတ်ရပါမယ်အဲ့တော့ virus and protection trade protection ကိုတွားမယ်ပြီးရင်ကျွန်တော်တို့ဒီမှာ manage setting မှာ real time protection ကို off မယ်ပြီးရင် cloud ကို off မယ် automatic center solution off မယ် camera protection off လိုက်เนาะပြီးရင်ကျွန်တော်တို့Microsoft Office file လေးကို extract ကြည့်မယ်ပေါ့เนาะ extract file extract ဖြစ်ပြီဆိုတော့ဒီ file ကိုထပ်မယ်ဒီ file လေးကိုဖွင့်လိုက်မယ်ဒီဟာနဲ့ကျွန်တော်ဒီထဲမှာ Microsoft Office file လေးကိုကျွန်တော်ရလိုက်မယ်နော်ဒါလေးရလိုက်yes ပြီးမယ်install လုပ်ပြီးဆိုတော့ねကျွန်တော်တို့ close လိုက်မယ်ဒီ secret code လေးကိုကျွန်တော်တို့ save မယ် save as one-click.cmdနဲ့ဆေးလိုက်မယ်အဲဒီ replicate ထောင်းမယ်ပြီးရင် run as administrator နဲ့ run လိုက်မယ်ပြီးရင် yes ပေးမယ်ဒါလေးပေါ်လာပြီဆိုရင် enter check ခေါ်ရမယ်ဒါလေးလုပ်နေတဲ့အချိန်မှာဆိုတော့ကျွန်တော် internet ဖွင့်ထားလို့လုပ်ပါတယ်ဗျကျွန်တော်ကွန်ပျူတာ internet ချိန်ထားလို့လုပ်ပါတယ်ဒါဆိုရင် menu ပြလိုက်မယ်ဒါဆိုရင်ရပါပြီဒါဆိုရင်ကျွန်တော်တို့ဒါဆိုရင် web ပြထားရမယ် ဆိုရင် security ထည့်ကြမလို့လည်းကျွန်တော်တို့Microsoft Office 2016ကိုကျွန်တော်သုံးလို့ရမှာဖြစ်ပါတယ်။ဒီရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နော်။